ါရှင် VTV သတင်းတော်အစီအစဉ်ကကြိုဆိုပါတယ် VTV စီစဉ်တွေကိုမဲခက်တရားစုမြို့ဝါရှင်တန် DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ။အာဆီယံထိပ်သီးဆွေးနွေးပွဲမှာစစ်ကောင်စီအကြီးအကဲကိုဖိတ်ကြားရေးကိစ္စမြန်မာနိုင်ငံအခြေအနေတိုးတက်မှုမရှိရင်ညှိနှိုင်းဖို့ဆန္ဒမရှိတဲ့အကြောင်းမလေးရှားနိုင်ငံသားရဲ့ဝန်ကြီးကပြောပါတယ်။မြန်မာနိုင်ငံကိုသွားတဲ့အခါသက်ဆိုင်သူအားလုံးနဲ့ပြည်ခွင့်ရရေးအာဆီယံအထူးကိုယ်စားလှယ် Arion Yusof နဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီး Anthony Blinken တို့ဖုံးဆက်ဆွေးနွေးပါတယ်။လန်ဘကလူခွင့်ရေးကောင်စီမှာအမေရိကန်ပြည်ထောင်စုပြန်လည်ပါဝင်လိုက်ပြီးမြန်မာအပါအဝင်နိုင်ငံတကာအရေးကိစ္စတွေကိုအလေးထားဆောင်ရွက်မယ်အကြောင်းကြေညာချက်ထုတ်ပြန်ပါတယ်။အာဆီယံ26ရက်နေ့အွန်လိုင်းကနေကျင်းပဖို့စီစဉ်ထားတဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာမြန်မာစစ်ကောင်စီအကြီးအကဲဗိုလ်ချုပ်မြင့်ကြီးမင်းအောင်လှိုင်ကိုဖိတ်ကြားရေးကိစ္စမြန်မာနိုင်ငံရဲ့အခြေအနေတိုးတက်မှုမရှိရင်ညှိနှိုင်းမှာမဟုတ်တဲ့အကြောင်းမလေးရှားနိုင်ငံသားရဲ့ဝန်ကြီးဆာဖူဒင်အဗ္ဒူလာကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောသွားခဲ့ပါတယ်။ဘိုဂျိုမင်းကြီးမြန်အောင်လိုင်ကိုဖိတ်ရေးမဖိတ်ရေးဆွေးနွေးကြတဲ့ဒီကနေ့အာဆီယံနိုင်ငံတွေရဲ့အွန်လိုင်းစီဝေးပွဲမှာစစ်ကောင်စီနိုင်ငံသားရဲ့ဝန်ကြီးဦးဝနမောင်လွင်တက်ရောက်တဲ့ဆိုတာကိုမလေးရှားနိုင်ငံသားရဲ့ဝန်ကြီးကအတည်ပြုပြောဆိုခဲ့ပါတယ်။အဖွဲ့ဝင်နိုင်ငံတခုကအကြီးအကဲကိုထိပ်သီးစီဝေးတွေမှာမဖိတ်ဘဲနဲ့ခြံထားနိုင်တဲ့အများသဘောတူသတ်မှတ်ချက်မရှိပေမဲ့ဒီကိစ္စကိုတခြားနေလန့်တွေနဲ့ဖြေရှင်းသွားနိုင်ချေရှိတဲ့အကြောင်းမလေးရှားနိုင်ငံသားရဲ့ဝန်ကြီးကပြောပါတယ်။အာဆီယံနဲ့သဘောတူထားတဲ့ပုံသဘောတူညီချက်တွေကိုအကောင့်ထည့်ဖို့ရေးတိုးတက်မှုမရှိဘူးဆိုပြီးတော့ဒေသတွင်းနိုင်ငံတွေကြားမှာမြန်မာနိုင်ငံနဲ့ပတ်သက်လို့အမြင့်သဘောထားတွေကွဲလွဲနေတယ်လို့အငြင်းပွားမှုတွေလည်းရှိနေပါသေးတယ်။မြန်မာစစ်ကောင်စီဘက်ကတော့အာဆီယံနဲ့သဘောတူထားတဲ့အချက်၅ချက်ကိုလည်းအချုပ်ချာအာဏာမထိခိုက်စေဘဲနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ပြောပါသေးတယ်။မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်တွားရောက်ရေးကိစ္စကိုလည်းကြီးနိုင်ဆွေးနွေးနေတယ်လို့ပြောပါသေးတယ်။ပြီးခဲ့တဲ့သတင်းပတ်တော့ကြာနေတော့ကကုလသမဂ္ဂတွင်းမှူးချုပ်အန်တိုနီယိုဂူတရက်စ်နဲ့အာဆီယံဝန်ကြီးတွေအစည်းအဝေးကျင်းပဖို့စီစဉ်ထားတာကိုနောက်ဆုံးအချိန်ကြာမှအတွင်းမှူးချုပ်ဘက်ကတောင်းဆိုချက်ကြောင့်ရွှေ့ဆိုင်းခဲ့တဲ့အကြောင်းအာဆီယံလက်ချောက်ဥက္ကဋ္ဌဘရူနိုင်းနိုင်ငံရဲ့အစည်းအဝေးမှတ်တမ်းကိုကိုးကားပြီးတော့ရိုက်တဲ့သတင်းမှဖော်ပြထားပါသည်မြန်မာစစ်ကောင်စီဘက်ကကိုယ်စားလှယ်နဲ့အွန်လိုင်းစီဝေးပွဲမှာပါဝင်တက်ရောက်တာဟာစစ်ကောင်စီကိုတရားဝင်အသိမှတ်ပြုရလို့အချက်ပြသလိုက်တယ်လို့ဖြစ်သွားမှာဆိုတဲ့အတွက်ကုလသမဂ္ဂတွင်းမှူးချုပ်ကအစည်းအဝေးကိုရွှေ့ဆိုင်းလိုက်တာလို့ရိုက်တာသတင်းမှာရေးသားထားပါတယ်မြန်မာနိုင်ငံကိုတွားရောက်ဖို့စီစဉ်နေတဲ့အာဆီယံအထူးကိုယ်စားလှယ်ရဲ့ခီးစဉ်အတွက်မှာသက်ဆိုင်သူတွေအားလုံးနဲ့တွေ့ခွင့်ရရင်အမေရိကန်နိုင်ငံသားဝန်ကြီးနဲ့အာဆီယံကိုယ်စားလှယ်တို့ဆက်သွယ်ဆွေးနွေးခဲ့တဲ့အကြောင်းအမေရိကန်နိုင်ငံသားဝန်ကြီးဌာနကပြောပါတယ်အာဆီယံကချမှတ်ထားတဲ့မြန်မာနိုင်ငံဆိုင်ရာပုံသဘောတူညီချက်၅ရပ်ကိုမြန်မာစစ်အာဏာပိုင်တွေလိုက်နာဖို့အထူးကိုယ်စားလှယ်အနေနဲ့သက်ဆိုင်သူတွေအားလုံးနဲ့တွေ့ဆုံခွင့်ရပြီးတော့အထူးပဲပြေးသွားတဲ့ခီးစဉ်ဖြစ်အောင်စီစဉ်ဖို့လိုအပ်တဲ့အကြောင်းအာဆီယံအထူးကိုယ်စားလှယ်ဘရူနိုင်းဒူးနိုင်ငံသားဝန်ကြီးအာရဝန်ယူဆုဖ်နဲ့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်တို့ကြာသပတေးကဆွေးနွေးခဲ့ကြတာကိုအမေရိကန်နိုင်ငံသားဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါသည်အာဆီယံထုတ်ကိုယ်စားလှယ်ဒီသတင်းပတ်ထဲမြန်မာနိုင်ငံကိုတွားရောက်ဖို့ရှိပေမဲ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဖမ်းဆီးထိန်းသိမ်းခံထားရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခွင့်မရတာကြောင့်ခီးစဉ်ကိုဖျက်လိုက်ရတဲ့အကြောင်းသတင်းတွေထွက်ပေါ်နေချိန်မှာမိခင်နိုင်ငံသားဝန်ကြီးနဲ့ဆွေးနွေးခဲ့တာပါမြန်မာစစ်ကောင်စီနိုင်ငံသားရေးဌာနကတော့အာဆီယံထုတ်ကိုယ်စားလှယ်ရဲ့ခီးစဉ်အတွက်တင်ထိုင်သမျှလိုက်ရောထားပြီးတော့တွေ့ဆုံသင့်သူတွေကိုစီစဉ်ပေးထားတဲ့အကြောင်းမနေ့တုန်းကကြေညာချက်ထုတ်ပြန်ထားပါတယ်အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာတော့အာဆီယံထူးကိုယ်စားလှယ်နဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးတို့ဆွေးနွေးရမှာမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေနဲ့အခြေအနေတွေပိုဆိုးလာနေတဲ့အပေါ်မှာဆွေးနွေးတဲ့အကြောင်းနဲ့မြန်မာစစ်အာဏာပိုင်တွေအနေနဲ့အကြမ်းဖက်လုပ်ရက်တွေကိုရပ်ဖို့မတရားဖန်ထားသူတွေအားလုံးကိုပြန်လွှတ်ပေးဖို့နဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ဦးတည်ဖို့ကိုလည်းအလေးထားပြီးတော့ပြောခဲ့တဲ့အကြောင်းဖော်ပြထားပါတယ်ကလသမကလူခွင့်ကောင်စီမှာပြင်လဲပြီးတော့ပါဝင်လာတဲ့အမေရိကန်ပြည်သူအနေနဲ့မြမအရေးအပါဝင်နိုင်ငံတကာတင်နာတွေကိုအလေးထားပြီးတော့ဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းကလသမကဆိုင်ရာအမေရိကန်သံတမန်ကြီးကပြောပါသည်။နိုင်ငံတကာနဲ့ထိတွေ့ဆက်ဆံပြီးတော့တန်ဖိုးထားမှုစံသတ်မှတ်ချက်တွေကိုညှော်မှန်းထားတဲ့အတိုင်းအကောင့်ထည့်ဖော်နိုင်ရေးကြိုးပမ်းသွားမယ်အကြောင်းအမေရိကန်နိုင်ငံသားဝန်ကြီးဌာနကအတည်ပြုပြောဆိုလိုက်တာပါ။We want to be at the table. We need to be at the table.In order to be engaged, whether it's with the WHO, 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 whether it's withအဖွဲ့ဝင်၄၈နိုင်ငံပါဝင်တဲ့လူခွင့်ကောင်စီဟာအစ္စရေးကိုစန့်ကျင်ရပ်တည်နေတယ်လို့ပြုပြင်ပြောင်းလဲရေးတွေလည်းအားနည်းခဲ့တယ်ဆိုပြီးတော့အမေရိကန်သမ္မတဟောင်းဒေါ်နယ်ထရမ့်လက်ထက်မှာအမေရိကန်ကအဖွဲ့ဝင်ဖြစ်ကနေနှုတ်ထွက်ခဲ့ပါလေ။၃ထိကြော်ကြာနှုတ်ထွက်ခဲ့ပြီးတဲ့နောက်မိနစ်တုန်းကအဖွဲ့ဝင်ဖြစ်ပြန်လည်ပူးပေါင်းခဲ့တာပါ။
ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးလင်ဒါ သောမတ်စ်ဂရင်းဖီကတော့ဖေဗရူလာ၁ရက်နေ့စတက်ကအနာသိမ်းလိုက်ပြီးတဲ့နောက်ပိုင်းနိုင်ငံရေးအချက်အလက်တွေနဲ့လက်နက်ကိုင်ပြည်ခါတွေပေါ်ပေါက်နေတဲ့မြန်မာနိုင်ငံအပြင်တာလီဘန်တွေသိမ်းပိုက်လိုက်တဲ့အာဖဂန်နစ္စတန်၊တရုတ်၊အီသီယိုးပီးယား၊ဆီးရီးယားနဲ့ယီမန်နိုင်ငံကအခြေအနေတွေနဲ့ပတ်သက်ပြီးတော့ဆောင်ရွက်နိုင်မယ့်ကိစ္စတွေကိုအာရုံစိုက်သွားမှာဖြစ်တဲ့အကြောင်းမနေ့တုန်းကကြေညာချက်ထုတ်ပြန်ထားပါလေ။မြန်မာနိုင်ငံအပါအဝင်အိန္ဒိယချင်း၄နိုင်ငံကိုကိုဗစ် -19 ရောဂါကာကွယ်ဆေးတွေပြန်ပို့နေပြီဖြစ်တဲ့အကြောင်းအိန္ဒိယနိုင်ငံကြားရေးဝန်ကြီးဌာနကမနေ့ကပြောပါလိမ့်ပါ hamara jo decision tab liya gaya tha vaccine maitri ke tahat kafi ja chuka tha kafi deshon mein par humne kaha tha nahi hamare domestic production ki zarurat zyada hai ka kwe ဆေးတွေကိုနိုင်ငံတော်တော်များများကိုပို့ပေးခဲ့ပေမဲ့လည်းပြည်တွင်းလိုအပ်ချက်ကိုအဓိကထားခဲ့ရပါတယ်ဝန်ကြီးချုပ်နရင်ဒရာမိုဒီနယူးယောက်ကလသမဂ္ဂထွေထွေညီလာခံမှာပြောခဲ့သလိုပဲအခု၄နိုင်ငံကိုတော့မကြသေးခင်ကစပြီးတော့ကာကွယ်ဆေးတွေပို့နေပါတယ်လို့အိန္ဒိယနိုင်ငံကြားရေးဝန်ကြီးဌာနပြောခွင့်ရအရန်ဒန်ဘတ်ချီကပြောဆိုသွားတာပါမြန်မာနီပေါ်ဘင်္ဂလားဒေ့ရှ်နဲ့အီရန်နိုင်ငံတွေကိုကာကွယ်ဆေးတွေပို့ပေးနေတာပါပြီးခဲ့တဲ့ဧပြီလပြည်တွင်းမှာကိုဗစ်ရောဂါကူးစက်မှုတွေအကြီးအကျယ်ရင်ဆိုင်ခဲ့ရပြီးတဲ့နောက်ပြည်ပနိုင်ငံတွေကိုကိုဗစ်ကာကွယ်ဆေးပေးပို့နေတဲ့စီစဉ်တွေကိုအိန္ဒိယနိုင်ငံကရယ်ဆိုင်ခဲ့ပါတယ်။နိုင်ငံပေါင်း100နီးပါးကိုကာကွယ်ဆေး66တန်ပေးလိုခဲ့တဲ့အကြောင်းကိုလည်းအိန္ဒိယနိုင်ငံကြားရေးဝန်ကြီးဌာနပြောခွင့်ရကဆိုတာပါ။လူရေတန်1400ရှိတဲ့အိန္ဒိယနိုင်ငံမှာတန်960ကျော်ကိုကာကွယ်ဆေးထိုးပြီးသားဖြစ်ပြီးတော့အရွယ်ရောက်ပြီးသားသူအားလုံးရဲ့80ရာခိုင်နှုန်းကာကွယ်ဆေးတစ်လုံးထိုးပြီးသွားပြီဖြစ်ပါတယ်။ကလတပ်ကရဲ့ Covax ကာကွယ်ဆေးညီတူညီမျှရရှိရေးအစီအစဉ်အောက်မှာအဓိကကာကွယ်ဆေးဖြန့်ဖြူးပေးနိုင်တဲ့နိုင်ငံဖြစ်ဖို့အိန္ဒိယနိုင်ငံကမျှော်လင့်ထားတာပါ။ရန်ကုန်မြို့မှာတိုက်တလုံးပြိုကျခဲ့ပြီးတဲ့နောက်ဆက်လွေအလုသမားတယောက်တိဆုံးပြီးတော့၃ယောက်ကတော့ဆေးရုံမှာအသက်အန္တရာယ်ဆုံးရတဲ့အခြေအနေမှာရှိနေတဲ့အကြောင်းမြေသက်ဌာနအကြီးအကဲဦးသိန်းထွန်းဦးကပြောပါသေးတယ်။ဒီနေ့ညနေထိနောက်9ရက်ကိုကယ်တင်ဖို့ကြိုးစားနေကြဆဲဖြစ်ပြီးတော့အချိန်လင်းလာနဲ့အမျှပိတ်မိနေတဲ့ဆောက်လွေသမားတွေကိုရှင်ရဲပြန်ရှာတွေ့နိုင်မဲ့အခွင့်အလမ်းနေလာတယ်ဆိုပြီးတော့မိသက်ကြီးကပြောတာပါဒဂုံအရှေ့ပိုင်းမြို့နယ်မှာဆောက်လက်စာတိုက်တလုံးဆက်လောင်းနေချိန်မှာဒီမနေ့တုန်းကပြိုကျခဲ့တဲ့အတွက်ဆောက်လွေအလုသမား10ယောက်လောက်ပိတ်မိနေကြတာပါပိတ်ထားတဲ့ကွန်ကရစ်တုံးတွေကိုဆက်ကြီးတွေတုံးပြီးတော့မိသက်သမားတွေကကြိုးစားဖယ်ပြီးတော့ရှာဖွေနေတာကို Facebook မှာ live လွှင့်ပြသတဲ့ video file မှာတွေ့ရပါတယ်အာဖဂန်နစ္စတန်နိုင်ငံတောင်ပိုင်းကန်ဒဟာပြည်နယ်မှာဒီနေ့ရှီအိမွတ်စလင်တွေရဲ့ဗလီချောင်းတစ်ခုတွင်မှာပောက်ကွဲမှုဖြစ်ခဲ့တာကြောင့်အနည်းဆုံးလူ10ယောက်ထပ်မံနေသေဆုံးခဲ့ပြီးတော့လူတဒါဇင်ကျော်ထိခိုက်ဒဏ်ရာရခဲ့ပါတယ်။ပောက်ကွဲမှုဖြစ်ရတဲ့အကြောင်းရင်းကိုတော့လက်တလောမသိရသေးပါဘူး။အာဖဂန်မြောက်ပိုင်းဗလီချောင်းတစ်ခုမှာလူ46ယောက်သေဆုံးခဲ့တဲ့ပောက်ကွဲတိုက်ခိုက်မှုကို ISIS အကြမ်းဖက်အဖွဲ့နဲ့ဆက်သွယ်နေတဲ့အဖွဲ့တစ်ခုကသူတို့ရဲ့လက်ချက်လို့ကြေညာပြီးတော့တပတ်အကြာမှာပဲဒီနေ့တိုက်ခိုက်မှုထပ်ပြီးတော့ဖြစ်တာပါ။လက်ရှိတာလီဘန်အုပ်ချုပ်ရေးကိုစန့်ကျင်နေတဲ့အစိုးရအဖွဲ့တွေကရှီးအိမွတ်စလင်တွေဟာတိုက်ခိုက်ရမယ့်ဖောက်ပြန်ရေးသမားတွေဆိုပြီးတော့ရှုမြင်ကြတာပါ။ဖောက်ခွဲတိုက်ခိုက်မှုဖြစ်ခဲ့တဲ့ဆိုတာကိုတာလီဘန်ပြောရေးဆိုခွင့်ရှိသူကအတည်ပြုခဲ့ပါတယ်။စုံစမ်းစစ်ဆေးနေတဲ့အကြောင်းပြောဆိုထားပြီးတော့တခြားအသေးစိတ်ကိုတော့ပြောမသွားပါဘူး။တေဆုံးသူတော်တော်များများဆေးရုံကိုရောက်လာတဲ့အကြောင်းနဲ့ထိခိုက်ဒဏ်ရာရသူ73ယောက်ရှိတဲ့အကြောင်းကိုလည်းဒေသခံပြည်내ဆေးရုံကပြောပါတယ်။တေဆုံးသူရေအတွက်နောက်ထပ်တိုးလာနိုင်သေးတယ်ဆိုပြီးတော့လည်းသူကပြောတာပါ။တောက်ကြနေဝိပုစုနေပွဲလူတွေအများအပြားဆူယုံရောက်ရှိနေတဲ့အချိန်မှာပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်ရှင်။အာဖဂန်နစ္စတန်နိုင်ငံကိုအုပ်ချုပ်နေတဲ့တာလီဘန်တွေရဲ့လွန်လွန်ကျူးကျူးလုပ်ရက်တွေကြောင့်ဆိုပြီးတော့ကာဘူးမြို့တော်ကိုပြေးဆွဲနေတဲ့ပါကစ္စတန်နိုင်ငံပိုင်းလေကြောင်းလိုင်းကခီးစင်တွေကိုကြာတာပြင်းတုံကရက်ဆိုင်လိုက်ပါတယ်။လေယာဉ်ကားတွေကိုဈေးနှုန်းတစ်ဝက်အာဖဂန်နစ္စတန်နိုင်ငံကိုတာလီဘန်တွေမသိမ်းပိုက်ခင်ဩဂတ်လလေလောက်တုန်းကဈေးနှုန်းလောက်ကိုရှော့ချမပေးဘူးဆိုရင်ကာဘူးမြို့တော်နဲ့အစ္စလာမဘတ်မြို့တော်ကြားပြေးဆွဲနေတဲ့ပါကစ္စတန်ပြည်ပဆိုင်ရာလေကြောင်းလိုင်း PIA ခီးစင်တွေကိုရပ်ဖို့တာလီဘန်သင်ယူပို့ဆောင်ရေးဝန်ကြီးဌာနကကြေညာချက်ထုတ်ပြန်တတိပေးလိုက်တဲ့နေ့မှာပဲပါကစ္စတန်လေကြောင်းလိုင်းကခီးစင်တွေကိုရပ်ဆိုင်မဲ့အကြောင်းကြေညာလိုက်တာပါကာဘူးနဲ့အစ္စလာမဘတ်မြို့တော်ကြားမှာပြေးဆွဲနေတဲ့အာဖဂန်လေကြောင်းလိုင်း Camp A ကိုလည်းအလားတူတတိပေးထားတာပါအစ္စလာမဘတ်နဲ့ကာဘူးမြို့တွေကြားမှာပြေးဆွဲတဲ့ခီးစင်တွေကိုရဲအကန့်အသတ်မရှိရပ်ဆိုင်းလိုက်တဲ့အကြောင်းပါကစ္စတန်လေကြောင်းလိုင်းပြောခွင့်ရအာဒူလာခန်ကဗီဒီယိုကိုအတည်ပြုပြောဆိုခဲ့ပါတယ်။ဒေသခံတာလီဘန်အာဏာပိုင်တွေရဲ့မလျော်မကန်လုပ်ရက်တွေနဲ့လေယာဉ်ခီးစင်တွေပြေးဆွဲဖို့လုံလောက်တဲ့အခြေအနေမပေးတာကြောင့်အခုလိုဆုံးဖြတ်လိုက်ရတာဆိုပြီးလည်းပြောဆိုထားတာပါ။ကမ္ဘာအရေးရှိဆုံးအမျိုးသမီးအဖြစ်တူရကီနိုင်ငံမြောက်ပိုင်းဆက်ဖရန်ဘိုလူမြို့မှာအသက်24နှစ်အရွယ်ရူမေဆာဂန်ဂီကိုဂင်းနစ်ကမ္ဘာမှတ်တမ်းကတည်ဝင်သိမှတ်ပြုလိုက်ပါတယ်။ခုနှစ်ပေခုနှစ်လမှအရေးမြင့်ရှိတဲ့ဂန်ဂီဟာအသက်18နှစ်အရွယ်တုန်းကကမ္ဘာအရေးရှိဆုံးစေကျော်သက်မင်းကလေးအဖြစ်မှတ်တမ်းဝင်ခဲ့သူပါ။
အခု24နှစ်အရွယ်မှာဒုတိယအကြိမ်ပြန်တိုင်းပြီးတော့ကမ္ဘာအရေးအရှိဆုံးမင်းကလေးဖြစ်ထပ်မံအသိအမှတ်ပြုခံရပါတယ်Weaver syndrome လို့ခေါ်တဲ့မျိုးရိုးဗီဇဆိုင်ရာရှားပါးရောဂါလက္ခဏာကြောင့်ပုံမှန်ထက်လွန်ကဲပြီးတော့ကြီးထွားလာခဲ့ရတာနဲ့အခုလိုကမ္ဘာအရက်ရှည်ဆုံးအမျိုးသမီးဖြစ်လာတာဆိုပြီးတော့သတင်းတွေမှာဖော်ပြထားပါတယ်။အများအန်ဘိန်းတက်ကလတ်ထိုင်းနဲ့တွားရလေးရှိတဲ့ကန်ဂီကမ္ဘာအရက်ရှည်ဆုံးအမျိုးသမီးဆိုပြီးတော့အာယုံဆိုင်ခံရတာနဲ့အတူသူ့မှာရှိနေတဲ့ Weaver syndrome ရောဂါအကြောင်းလူတွေပို့ပြီးတော့သတိထားမိလောက်အောင်လှုံ့ဆော်သွားပဲလို့လည်းပြောပါတယ်။အများနဲ့မတူတာလဲထင်သလောက်တော့မစိုးပါဘူးမမျော်လင့်အောင်မြင်မှုတွေရတတ်ပါတယ်လို့သူကပြောတော့တာပါကမ္ဘာအရက်ရှည်ဆုံးအမျိုးသားကတော့တူရကီနိုင်ငံကပဲဖြစ်ပြီးတော့အရက်၈ပေ၃လက်မှနီးပါးရှိတဲ့အသက်၃၉နှစ်အရွယ်ဆိုတန်ကိုဆန်ဆိုသူဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်မိခင်ပြောင်စုမှာကိုဗစ်ကူးစက်မှုရှိလာတဲ့ချိန်မှာသူနာပြုလီဟာပါချန်ကဒီဗိုင်းရပ်စ်ရောဂါနဲ့ပတ်သက်တဲ့အကြောင်းအရာတွေကုသမှုတွေကာကွယ်ဆိုင်ရာစီမင်းချက်လက်တွေကို Facebook ပေါ်ကနေအဖွဲ့တစ်ခုဖွဲ့ပြီးတော့ဖြန့်ဝေပေးခဲ့ပါတယ်။သူ့ရဲ့ကြိုးပမ်းမှုကြောင့်ဒေသခံတွေရဲ့အသိအမှတ်ပြုစုချီးမြင်တာကိုခံရပါတယ်။လီလီယာအန်နီစီမိုဗာပြပွဲသင်းရောကိုမမျှတစင်အောင်ကတင်ဆက်ထားပါတယ်ရှင်။အမေရိကန်မှာကိုရိုနာဗိုင်းရပ်စ်ကပ်ရောဂါဆက်ပြီးတော့ဖြစ်လာတဲ့အချိန်မှာအတွင်းလူနာပြူးစုကုသဆောင်မှာအလုပ်လုပ်တဲ့သူနာပြူလီဟေပါချန်ကသူ့ရဲ့ပတ်ဝန်းကျင်ကသူတွေကိုအချိန်တွေကိုဖဲ့ပြီးတော့ကူညီဖို့ဆုံးဖြတ်ခဲ့ပါတယ် I was scared and I thought let me fight my fear အချက်အလက်တွေရှာဖွေပြီးအကြောက်တရားတွေတိုက်ထုတ်ဖို့တွေးမိပါတယ်ဒီလိုလုပ်တာကကိုယ်တိုင်လက်အကြောက်တရားတွေကိုအနိုင်ယူနိုင်တယ်လို့သူများတွေကိုလည်းပညာပေးကူညီရရောက်တယ်လို့တွေးမိတာပါဟေပါချန်ကသူနေထိုင်တဲ့ Virginia ပြည်နယ် Arlington မြို့နယ်က Arlington Facebook အဖွဲ့မှာပါဝင်ပြီးတော့ COVID ရောဂါနဲ့ဆိုင်တဲ့နောက်ဆုံးရသတင်းတွေကိုမျှဝေပေးခဲ့ပြီးသတင်းတူသတင်းမှားတွေကိုမယုံကြဘို့တိုက်တွန်းခဲ့ပါတယ်။ဒီလိုသူ့ရဲ့လုံဆောင်မှုကိုသတိပြုမိကြတဲ့ Arlington ဒေသခံတွေကသူ့ကို Arlington County COVID-19 သရေကောင်းစုကိုချီးမြှင့်ဖို့အဆိုပြုခဲ့ကြပါတယ်။ Arlington has done such an exceptional job.in demonstrating that kilo khit khe re ja arlington ga thu thu cha cha lou saung khe ja ba le a long da da de shi khe ja de lo tu u ko tu u le saung shao khe ja da ba di su atwe aso pyu khan khe ya tu ga 122 yauk the aso pyu khan ya da mya de tu ga li ha ba chen a ba we ma 3 yauk be shi da ba luna ri ko pyu su saung shao khe pi lo ain naw da wan le thain thain ya tu kle ni yauk mi kin happer chen ga tu ko dai le covid ku set khe ba de I got covid at my hospitalI did not get it from a patient. I got it from another nurse. ချမလေးကိုဗစ်ကူးပါလေ။ဆေးရုံမှာတခြားသူများပြုတယောက်စီကနေကူးတာပါ။ခလေးတွေနဲ့22ရက်ခွဲပြီးရပါတယ်။တက်တာလာတော့လေခလေးတွေကစားနေတာကိုအဝေးကနေထိုင်ကြည့်ရတာပါ။သူ့ရဲ့အမေနေမကောင်းဖြစ်နေတော့ကသူ့အခန်းထဲမှာပဲတစ်ချိန်လုံးနေနေပြီးတော့သူ့နဲ့မတွေ့ရဘူးလို့သူ့ရဲ့သားဖြစ်သူဆမ်ကပြောပါတယ်။ဒီလိုယောဂကူးပြီးတဲ့နောက်မှာသူ့ရဲ့မိသားစုကသူ့အလုပ်ဆက်လုပ်နိုင်မှာမလားတောင်စိုးရိမ်နေကြပါတယ်။ So year after I recovered အခုပြန်ကောင်းတာတနည်းလောက်တောင်ရှိပါပြီကျွန်မတခုခုဖြစ်သွားမှာသူတို့အရန်စိုးရင်ခဲ့ကြတယ်ကိုဗစ်ကပ်ရောဂါကာလရှည်တန်းကတိုက်ပွဲဝင်ပြီးနေတဲ့တခြားကျန်းမာရေးလူသားတွေလိုပဲဟေပါချင်းကနှကြက်တစ်ခုနဲ့ဆေးရုံဝတ်စုံဝတ်ထားပြီးမြဲသူ့လူနာတွေသူ့ပတ်ဝန်းကျင်နဲ့သူ့မိသားစုအတွက်သူ့ရဲ့တကယ်လက်နက်ကတော့ချစ်ချင်းမြတ်တာနဲ့ပေးဆက်မှုပဲဖြစ်တယ်လို့အားလုံးကပြောနေကြပါတယ်ရှင်ဩစတြေးလျနိုင်ငံတက်စ်မေးနီးယားမြို့မှာရှိတဲ့အထက်တန်းကျောင်းတစ်ကျောင်းမှာပြန်ပြည့်မြဲသဘာဝစွမ်းအင်ဆိုင်ရာနည်းပညာတွေကိုလူမှုအတိုင်းဝိုင်းတွင်ပို့ပြီးတော့သိရှိနားလည်လာအောင်သင်ကြားပေးနေပြီးတော့စွမ်းအင်ပြဿနာကိုကူညီဖြေရှင်းနိုင်မဲ့မျိုးဆက်သစ်တွေလေ့ကျင့်ပြောထောင်ပေးနေပါတယ်။ Huronville အထက်တန်းကျောင်းဟာဒေသတွင်းစွမ်းအင်ဖန်တီးမှုအချက်ကျနေရာတစ်ခုလည်းဖြစ်ပါတယ်။ဥတီယာတီဖောက်ပြန်ပြောင်းလဲမှုတွေကိုတိုက်ဖြတ်ချင်ကြတဲ့ပြန်ပြည့်မြဲစွမ်းအင်စူဇန်ဖန်တီးလိုသူတွေကျောင်းသူကျောင်းသားတွေစုဝေးနေတဲ့ဒီနေရာအကြောင်း AB သတင်းဆောင်မတစ်ပုဒ်ကိုအခြေခံပြီးတော့ Mackin View ထွေးကတင်ဆက်ထားပါတယ်။လူရီနေစဉ်သုံးဆွဲတဲ့စွမ်းအင်ပမာဏဘလောက်ရှိသလဲဆိုတာကိုဝန်ဖေးထက်တန်းကျောင်းကကျောင်းသူကျောင်းသားတွေဟာတခြားဆေကျော်တက်တွေထက်ပိုပြီးသိကောင်းသိနိုင်ပါတယ်။ဘာလို့လဲဆိုရင်တော့သူတို့ဟာပြန်ပြည့်မြဲစွမ်းအင်လေ့လာမှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာကအသိမှတ်ပြုထားတဲ့အချက်အခြာနေရာတစ်ခုဖြစ်တဲ့ဝန်ဖေးထက်တန်းကျောင်းကကျောင်းသူကျောင်းသားတွေဖြစ်နေလို့ပါပဲ။ This little school in the Huon Valley ကွမ်တောင်ကြားမှာရှိတဲ့ဒီကျောင်းငယ်လေးကမယုံနိုင်စရာတွေအများကြီးကိုလှုပ်ပေးနေတာပါလို့ဒီကျောင်းကဆရာမနယ်စမစ်ပြောသွားတာပါ I realized how important saving energy is and ဆွေးရင်ချွေတာဖို့ဒါကကဘာကြီးအတွက်ဘလို့အရေးကြီးတယ်လဲဆိုတာကျမနားလည်လာခဲ့ပါတယ်လို့ကျောင်းသူပါရာပြောသွားတာပါ
စပိန်နေရာကိုတုံးပြီးပြန်ပြည့်မြဲစွမ်းအင်ရင်းမြစ်တွေရနိုင်တယ်။လျှက်စစ်တပ်အားတွေထုတ်လုပ်လို့ရတယ်ဆိုတာကိုဒီနေရာမှာလက်တွေ့သင်ပြပေးပါရစေ။ဒီလိုသဘာဝစွမ်းအင်နဲ့လက်လက်ဆက်ဆက်ချက်ချင်းကြော်ထားတဲ့ဒိုးနံမုံကိုလည်းဒီမှာစားလို့ရပါရစေ။အဓိကရွယ်ချက်ကတော့အခုလိုကြော်လော်ဆက်တွေအတွက်သုံးနိုင်မဲ့စွမ်းအင်ထုတ်ဖို့တသက်မဟုတ်ပဲလူမှုအတိုင်းဝိုင်းအတွင်းအပြောင်းလဲတွေဖန်တီးဖို့ပါ။ပြန်ပြည့်မြဲစွမ်းအင်အကြောင်းစွမ်းအင်ခြွေတာရေးနဲ့ဒါတွေကိုလေ့လာနိုင်မဲ့အခွင့်အလမ်းတွေဒါနဲ့ပတ်သက်တဲ့နည်းပညာတွေကိုလူတွေပို့ပြီးသိရှိနားလည်လာအောင်လှုပ်ပေးဖို့ဖြစ်ပါတယ်လို့ဆီယမ်မနယ်စမစ်ပြောသွားတာပါ။ဆူဆန်ရှာဖွေဖန်တီးသူမိုက်ကယ်ဖျူဝင်းစ်ကလည်းအခုလိုပြန်ပြည့်မြဲစွမ်းအင်ထုတ်လုပ်ရေးစီမံကိန်းမှာပါဝင်တဲ့သူတစ်ယောက်ပါ။သူ့ရဲ့အိမ်တစ်ခုလုံးအတွက်လိုအပ်တဲ့စွမ်းအင်ကိုလျောင်ကြီးစွမ်းအင်နဲ့အသေးစားအိမ်လို့ရေအားလျက်စစ်ထုတ်ယူတဲ့စနစ်ကနေအသုံးပြုပါရယ်သူတက်တည်ထားတဲ့ပညာတွေကိုလူငယ်ကလေးငယ်တွေကိုလေ့လာနိုင်အောင်လဲပြန်ပြီးတော့ဖြန့်ဝေပေးနေတဲ့သူပါ I bring my technological know how electricity လက်စနဲ့ပတ်သက်ပြီးတော့ကျွန်တော်နားလဲသိရှိထားတဲ့နည်းပညာတွေကိုမျှဝေတာပါကလေးတွေလေ့လာသိရှိလာအောင်လုပ်ပေးရတာကိုလည်းကျွန်တော်သဘောကျပါတယ်ဟွမ်ဗေးထက်တန်းချောင်းမှာကို့ဘာသာထုတ်လုပ်တဲ့ပြန်ပြည့်မြဲစွမ်းအင်ကိုအသုံးပြုတာကြောင့်2019ခုနှစ်ကစလို့စွမ်းအင်ကုန်ကျစရိတ်ဩစတြေးလျဒေါ်လာ4000ကျော်ချွေတာနိုင်ခဲ့ပါတယ်လူကြီးတွေကပဲဆုံးဖြတ်ချက်တွေကိုချမှတ်နေကြတဲ့ကဘာကြီးမှာဒီစာတင်ကျောင်းငယ်လေးကတော့ကျောင်းသူကျောင်းသားလူငယ်တွေကိုပြန်ပြည့်မြဲစွမ်းအင်ပါကြောင့်အရေးကြီးတယ်လေသူတို့ရဲ့အနာဂတ်ကိုသူတို့ဘယ်လိုထိန်းချောင်းသွားနိုင်မလဲဆိုတာတွေနားလည်အောင်အသိပညာတွေကိုလမ်းကြောင်းတင်ပြပေးနေပါတယ် Spain part of side has definitely helped me feel likeI'm doing something I'm making a change ဆိုရင်ဆိုင်ရာနည်းပညာအဖွဲ့ဆိုင်ရဲ့မှာပါဝင်ခွင့်ရတဲ့အတွေ့ကိုကိုကိုငါကောင်းတာတခုခုလုပ်နေရအပြောင်းလဲလုပ်တဲ့နေရာမှာပါဝင်နေတယ်လို့ခံစားရစီပါတယ်ဒါကြောင့်လည်းကဘာကြီးနဲ့ပတ်သက်ပြီးတော့ဆိုရင်စိတ်တွေစိတ်ပြည့်နေတာမျိုးတွေလည်းသိပြီးတော့မဖြစ်တော့ပါဘူးရှင်ဟူဝဗေးတက်တန်ချောင်းရဲ့ဇာယက်စွန့်ရင်နည်းပညာအသင်းမှာပါဝင်တဲ့ကျောင်းသူလေးအာရှဖီရှာပြောသွားတာပါတဘောဝပတ်ဝန်းကျင်အပေါ်ထိခိုက်မှုမဖြစ်စေတဲ့ထုံယူသုံးဆွဲလိုက်လို့ကုန်ခန်းမသွားနိုင်တဲ့ပြန်ပြည့်မြဲစွမ်းအင်ရဲ့အကျိုးကျေးဇူးတွေကိုအနာဂတ်မျိုးဆက်လူငယ်တွေနားလည်သိရှိလာအောင်ရာသီဥတုဖောက်ပြန်ပြောင်းလဲမှုတွေကိုဟန့်တားနိုင်အောင်ကြိုးပမ်းတဲ့နေရာမှာဒီအထက်တန်းကျောင်းငယ်လေးကအရေးပါတဲ့နေရာကနေပါဝင်နေတယ်လို့ပြောရမှာပါရှင် UA မြန်မာပိုင်းစီစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို Smartphone တွေမှာဒေါင်းလုဒ်ယူနိုင်ပါပြီAndroid ဖုန်းတွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Burmese ဆိုတဲ့ App ကိုဒေါင်းလုဒ်လုပ်နိုင်ပါတယ် VOA မြန်မာဌာနဆိုတဲ့ logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်ဒီ application ကနေ VOA အစီအစဉ်တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့ကိုဗစ်အရှိန်မသေးသေးတဲ့ဂျပန်နိုင်ငံမှာနှစ်စဉ်လူသိန်းချီလာလေးရှိတဲ့တိုကျိုမြို့ကဗီဒီယိုဂိမ်းအယောင်ပြပွဲကြီးကိုဒီနေ့မှာတော့လူအလာနည်းလာတဲ့အကြောင်းနဲ့တရုတ်နိုင်ငံတွင်းမှာ K-pop ပရိသတ်တွေစူးစီးတည်ထောင်ထားတဲ့ online အကောင့်တွေကိုတိဟုဆွေရကစီးမြင်းတစ်တွေနဲ့ထုတ်ပြန်ပြီးတော့ကန့်သက်ပိတ်ပင်လိုက်တဲ့အကြောင်း Chris Garcia ပြည်ပွဲသင်းလောက်ကိုကိုညဝဲအောင်ကတင်ဆက်ထားပါတယ်ရှင်တိုကျိုမြို့မှာပြီးခဲ့တဲ့သတင်းပတ်တွေကျင်းပခဲ့တဲ့ဗီဒီယိုဂိမ်းအယောင်ပြပွဲမှာတော့အွန်လိုင်းပေါ်ကဩဇာကြီးမှထင်ရှားသူတွေနဲ့သတင်းဌာနတွေကသာအဓိကဖိတ်ကြားခဲ့ပြီးကျန်တဲ့ပရိသတ်တွေကိုတော့အွန်လိုင်းကတဆင့်သာတက်ရောက်ဖို့ဖိတ်ခဲ့တာပါတိုကျိုဗီဒီယိုဂိမ်းတဲ့မိတ်ဆက်ပွဲကိုကိုဗစ်မတန်ခင်နှစ်စဉ်လူနှစ်သိန်းခွဲကျော်လာရောက်လို့ရှိပေမဲ့မနှစ်ကဆလို့အယောင်ပြပွဲကြီးတစ်ခုလုံးအွန်လိုင်းမှာသာလုပ်ခဲ့ပါတယ်ဒီနှစ်မှာတော့အခြားလူသိများတဲ့ဂိမ်းအယောင်ပြပွဲတွေအွန်လိုင်းပေါ်ကနေလုပ်နေခြင်းမှာTGS လို့ခေါ်တဲ့ Tokyo Game အယောင်ပြပွဲကိုတော့ Mr. Target လို့ YouTube ပေါ်ထင်ရှားတဲ့လူတချို့ကိုဖိတ်ကြားပြီးကျင်းပခဲ့တာဖြစ်ပါလေ။ဒီပွဲမှာမြင်နေရတဲ့ပုံရိပ်တွေနောက်ဆုံးပေါ်သတင်းတွေကိုရတာကတော့အလွန်ကောင်းတယ်။ဒါပေမဲ့တကယ်အနှစ်သာရကအခုလိုမြင်နေုံနဲ့မပြီးဘူးဗျ။ Video Game ဆိုရင်ကိုယ်တိုင်ဆမ်းပြီးစော့ကြည့်ချင်ကြတာကြီးပါပဲ။ဒီနှစ်ထဲကျတော့ထင်ရှားတဲ့ကြွမ်းကျင်သူတွေကိုပဲဖိတ်တော့သူတို့အတွက်ဆန်းသက်ဖို့ပိုအချိန်ရပ်သွားတာပေါ့ဗျာ။တိုကျိုကဗီဒီယိုဂိမ်းအယောင်ပြပွဲကြီးကို1996ခုနှစ်ကစတင်ခဲ့တာဖြစ်ပြီး2000ခုနှစ်အစောပိုင်းကာလအထိဘယ်သူမှလက်မလွတ်ခဲ့ကြပါဘူး E3 နဲ့ Gamescom တို့လိုပြိုင်ဘက်တွေပေါ်လာပြီးနောက်ဒီပြပွဲရဲ့အောင်မြင်မှုကအနည်းငယ်မှေးမှန်ခဲ့ပါတယ်ဒါပေမဲ့ပြပွဲကဗီဒီယိုဂိမ်းဆော့တဲ့ပရိသတ်တွေကြားမှာအောင်မြင်နေစေဖြစ်ပြီးကိုဗစ်အလွန်ကာလမှာအခုတည်းရောင်းအားပိုတက်လာလိမ့်မယ်လို့မျှော်လင့်နေကြပါတယ်ခင်ဗျာ
တရုတ်နိုင်ငံမှာအောင်မြင်ကျော်ကြားလာတဲ့ K-pop နုပညာရှင်တွေအပေါ်တဲတဲလို့ဖြစ်နေကြတဲ့ပရိသတ်တွေကအွန်လိုင်းမှာအစင်တန်းသတ်မှတ်ပေးကြတာရမုံငွေရှာပေးကြတာစတာတွေကမူမှန်တဲ့လို့ရမဟုတ်ဘူးဆိုပြီးတရုတ်အာဏာပိုင်တွေကပြီးခဲ့တဲ့လတည်းစီကန်းသစ်တွေနဲ့ထုတ်ပြန်တားမြစ်လိုက်ပါတယ်တရုတ်နိုင်ငံတွင်ဝေဘိုအင်တာနက်ပေါ်က K-pop ပရိသတ်အကောင့်20ကျော်ကိုပိတ်ပစ်ခဲ့တာပါဒါဟာတရုတ်လူအဖွဲ့အစည်းအတွင်းနှိပ်စက်မှုတွေတဲကနောက်ဆုံးတစ်ခုဖြစ်ပါတယ်K-pop ပရိသတ်တွေရဲ့ငွေကြေးသုံးစွဲမှုအင်အားကပြီးခဲ့တဲ့တစ်နှစ်တည်းမှာတင်အမေရိကန်ဒေါ်လာ21ဘီလီယံခွဲကျော်ရှိပါတယ်။ကကြည်တဲ့လီချန်ဂျီကတော့အမြင်တစ်မျိုးရှိသူပါ။အနုပညာပရိသတ်တွေအပေါ်အခုလိုစီးမြင့်တဲ့တားမြစ်ကန့်သက်တဲ့လောရက်ကလက်ရှိမှာလုံးဖို့လိုအပ်နေတဲ့အရာတစ်ခုဖြစ်ပါတယ်။ဒါတွေကိုထိန်းချုပ်ပေးဖို့လိုပါတယ်။တရုတ်ကွန်မြူနီပါတီဘက်ကဆိုရင်ချက်ကတော့ဒီအနုပညာပရိသတ်ဒူကြီးဟာပြန်ရအောင်မဆိုအလွယ်တကူရွေးရှားနိုင်တဲ့စစ်တပ်ကြီးနဲ့တူနေပြီးဆိုရှယ်မီဒီယာကိုလည်းလွှမ်းမိုးခြေလှယ်ထားနိုင်တာကြောင့်ဖြစ်ပါတယ်။ဒါဟာလူထုလှုပ်ရှားမှုတစ်ခုရဲ့အစလို့ယူဆနိုင်တဲ့အတွက်ဒါကိုအစိုးရကစိုးရင်ပြီးအခုလိုနှိမ်နှင်းလာတာဖြစ်တယ်လို့အမည်မဖော်လိုတဲ့တရုတ်ပါမောက်ခတူဦးကပြောပါတယ်။တရုတ်နိုင်ငံမှာပြီးခဲ့တဲ့လပိုင်းအတွင်းဤပညာကဏ္ဍပညာရေးနဲ့ဖြောပြေးရေးကဏ္ဍတွေကိုနှိမ်နှင်းခဲ့ပါတယ်။ဒါအပြင်လူမှုစီးပွားရေးဘဝမှာသာဓုညီမျှရှိစေရမယ်ဆိုတဲ့အကြောင်းပြချက်နဲ့ချမ်းသာပြီးဩဇာရှိသူတွေပေါ်ပြစ်မှတ်ထားနှိမ်နှင်းမှုတွေတိုးလာနေပါတယ်ခင်ဗျာကျွန်တော်ညောင်ဝင်းအောင်ပါ FIO TV သတင်းတော်အစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားထားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတချို့ကိုမင်းအင်ဂျင်နိုင်ကငွေအပေါ်မပြတ်စူးစီးတင်ဆက်ထားပါတယ်ရှင်မင်္ဂလာပါရှင်ကမ္ဘာသတင်းတွေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအာပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။ဖက်စီခံထားရတဲ့မြန်မာသမ္မတတရားရုံးမှထွက်ဆိုဆိုတဲ့ခေါင်းစဉ်နဲ့ NHK ဂျပန်သတင်းဌာနမှဖော်ပြထားတဲ့ဆောင်းပါးကိုအရင်ဆုံးတင်ပြမှာပါ။ဖေဗူလာအနာသိန်းချိန်မတိုင်ခင်လေးမှာသူ့ကိုယာရုကနေနှုတ်ထွက်ဖို့စစ်တပ်ကလာပြီးအတင်းအကျပ်ဖိအားပေးတာကိုလက်မခံခဲ့ဘူးလို့ထိန်ထိန်ခံထားရတဲ့သမရဦးဝင်းမြင့်ကထွက်ဆိုခဲ့တယ်လို့ဆိုပါရယ်သမရဦးဝင်းမြင့်ကိုအင်္ဂါနေ့ကရုံးထုတ်စစ်ဆေးခဲ့တာပါသူ့ကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့အတူဖေဗူလာတရက်နေ့ကလေးကဖမ်းဆီးခဲ့တာဖြစ်ပါတယ်သမရဦးဝင်းမြင့်ကိုစူပူအောင်လှုံ့ဆော်မှုအပါအဝင်စွဲချက်ပေါင်းများစွာနဲ့ရုံးတင်စစ်ဆေးနေတာပါသူ့ရှေ့နေပြောဆိုချက်အရဖေဗူလာတရက်နေ့အစောပိုင်းမှာစစ်တပ်အရာရှိတွေသူ့စီလာပြီးကျမ်းမာရေးမကောင်းတဲ့အတွက်ယာရုကနေနှုတ်ထွက်ဖို့ပြောဆိုခဲ့ကြောင်းသမရဦးဝင်းမြင့်ကထွက်ဆိုခဲ့တယ်လို့ဆိုပါရယ်ဒါအပြင်တကယ်လို့ငင်းဆန်မယ်ဆိုရင်သမရအနေနဲ့ NDA အများပြားရှိနိုင်တယ်လို့စစ်အရာရှိတွေကချိန်ချောက်ခဲ့ပေမယ့်သူကတော့ကျမ်းမာရေးအခြေအနေကောင်းမွန်ပြီးစစ်တပ်ပြောတာကိုလက်ခံမဲ့အစားတေရာကပိုပြီးကောင်းတယ်လို့ပြန်ပြောခဲ့ကြောင်းသမရဦးဝင်းမြင့်ကထွက်ဆိုခဲ့တယ်လို့ဆိုပါရယ်မြန်မာစစ်တပ်ကတော့သူတို့အာဏာသိမ်းခဲ့တာဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဖြစ်တယ်ဆိုတာကိုအကြောင်းပြဖို့ဒေါက်ဆန်းစုကြည်ဦးဆောင်တဲ့ပါတီအပြည့်အသက်အနိုင်ရခဲ့တဲ့2020ပြည့်ရွေးကောက်ပွဲမှာမဲလိန်လည်မှုတွေရှိခဲ့တယ်ဆိုပြီးဆွဆွဲပြောဆိုထားပါတယ်။ဒါပေမဲ့ဥပဒေကျွမ်းကျင်သူတချို့ကတော့ဦးဝင်းမြင့်ကိုဖမ်းဆီးပြီးအရင်စစ်ဗိုလ်ချုပ်ဟောင်းတဦးဖြစ်တဲ့ဒုသမ္မတကိုသူ့နေရာမှာအစားထိုးခန့်အပ်နိုင်ငံတော်အရေးပေါ်အခြေအနေကြီးညာတာဟာဖွဲ့စည်းပုံနဲ့မညီဘူးဆိုပြီးမှတ်ချက်ပေးခဲ့ကြပါတယ်။အခုလိုသမရဦးဝင်းမြင့်ရဲ့ထွက်ဆိုချက်ကြောင့်စစ်တပ်အာဏာသိမ်းမှုဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီဘူးဆိုတဲ့ဒီမိုကရေစီလိုလားသူတွေရဲ့ဆွဆွဲပြောဆိုချက်တွေကိုပိုးပြီးခိုင်မာစေကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်။အာဆီယံနဲ့မြန်မာဆက်ဆံရေးတင်းမာနေတဲ့အထူးတန်တမန်ရဲ့မြန်မာခီးစဉ်ဖြတ်သိမ်းမှုဆိုတဲ့ခေါင်းစဉ်နဲ့ AP သတင်းမှာ Grand Pack ရေးသားထားတဲ့ဆောင်းပါးကိုဆက်လက်တင်ပြမှာပါ။အာဆီယံအထူးတန်တမန်ကမြန်မာနိုင်ငံခီးစဉ်အတွင်တွေ့ဆုံဖို့အဆိုပြုထားသူတွေတဲ့ဖြုတ်ချခံရတဲ့အရတားခေါင်းဆောင်ဒေါက်ဆန်းစုကြည်နဲ့အခြားသူတွေနဲ့တွေ့ဆုံခွင့်မရနိုင်ကြောင်းသူတို့အကြောင်းပြန်ကြားပြီးတဲ့နောက်အထူးတန်တမန်ကခီးစဉ်ကိုရုတ်တရက်ဖြတ်သိမ်းခဲ့ကြောင်းမြန်မာစစ်ကောင်စီကကြာတာပတိနေ့မှာသတင်းထုတ်ပြန်ခဲ့တယ်လို့ဆိုပါတယ်ခီးစဉ်ဖြတ်သိမ်းမှုဟာအထူးတန်တမန်ရဲ့လှုပ်ဆောင်မှုကိုဟန်တားတဲ့အတွက်မြန်မာစစ်ကောင်စီကိုအပြစ်ပေးဖို့တချို့သောအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့သဘောထားတွေကိုပိုပြီးတင်းမာစေပါတယ်။မလေးရှားနိုင်ငံကဆိုရင်ဒီလနှောင်းပိုင်းမှာကျင်းပမယ့်အာဆီယံထိပ်သီးဆွေးနွေးပွဲမှာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ကိုဖိတ်ကြားခြင်းမပြုဖို့အဆိုပြုထားပါတယ်။ဒ
ဒီသတင်းပတ်အတွင်းမြန်မာနိုင်ငံကိုလာဖို့သဘောတူထားပြီးဖြစ်ပေမဲ့သူတွဲဆောင်လူသူတွေနဲ့တွေ့ခွင့်ရမှာမဟုတ်ဘူးလို့အကြောင်းပြန်ကြားခဲ့ပြီးတဲ့နောက်အာဆီယံအထူးသံတမန်ဖြစ်တဲ့ဘရူနိုင်းဒုတိယနိုင်ငံသားရဲ့ဝန်ကြီးအေရဝွန်ယူဆုဖ်ကခီးစင်ကိုဖျက်သိမ်းခဲ့ကြောင်းစစ်ကောင်စီနိုင်ငံသားရဲ့ဝန်ကြီးဌာနကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါ့အပြင်မြန်မာနိုင်ငံဟာပြည်ရင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုဦးစားပေးဆောင်ရွက်နေတာကြောင့်တည်ဆဲဥပဒေတွေနဲ့အညီခွင့်ပြုချက်ထက်ကြော်လွန်တဲ့တောင်းဆိုချက်တချို့ကိုလက်ခံဖို့ခက်ခဲလိမ့်မယ်လို့စစ်ကောင်စီနိုင်ငံသားရေးဝန်ကြီးဌာနရဲ့အကြေညာချက်ကဆိုပါရယ်။အာဆီယံအနေနဲ့အဖွဲ့ဝင်နိုင်ငံတနိုင်ငံရဲ့ပြည်တွင်းရေးကိုဝေရောက်ဆွတ်ဖက်ခြင်းမရှိရဆိုတဲ့အခြေခံမူဝါဒဟာမြမရေးကင်တွေရမှာအဟန့်အတားဖြစ်နေပါရယ်။ဒါပေမဲ့လည်းတချို့သောအဖွဲ့ဝင်နိုင်ငံတွေကတော့မြမနိုင်ငံကမငြိမ်မသက်ဖြစ်နေတဲ့အခြေအနေဟာဒေတာရင်းတည်ငြိမ်ရေးအတွက်ပါ NDA ဖြစ်စေနိုင်တာကြောင့်အရေးယူလှုပ်ဆောင်မှုဟာမျှတမှုရှိတယ်လို့ယူဆထားကြောင်းဆောင်းမမှာဖော်ပြထားပါရယ်ရှင်။နောက်ဆုံးအနေနဲ့မြန်မာနိုင်ငံမှာစီးပွားရေးအကျက်အတဲဆိုးရွားမှုကြောင့်ငွေကြေးတန်ဖိုးကျဆင်းပြီးဒေါ်လာအကျက်အတဲနဲ့ရင်ဆိုင်နေရဆိုတဲ့ခေါင်းစဉ်နဲ့ Bloomberg စီးပွားရေးသတင်းစာဆောင်မှာခိုင်လင်းကျော်နဲ့ Lillian Karunangan ပူးတွဲရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ COVID ကန့်သတ်ချက်တွေရှိနေတာ CDM အာဏာပိဆိုင်ရေးလှုပ်ရှားမှုတွေကြောင့်ပုံမှန်စီးပွားရေးလုပ်ငန်းတွေနဲ့ပို့ကုန်လုပ်ငန်းတွေထိခိုက်နေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာမကြုံစက်ဘူးဒေါ်လာရှားပမှုအကျက်အတဲဖြစ်နေခြင်းပြည်ရင်းငွေကြေးကျဆင်းနေမှုဟာသွင်းကုန်စရိတ်ကိုမြင့်တက်စေသလိုကပ်ဘေးရဲ့စိန်ခေါ်မှုတွေအာဏာသိမ်းပြီးတဲ့နောက်ဗန်နာရေးအရာအထူးကြံမှုတွေနဲ့ရုန်းကန်နေရတဲ့မြမစီးပွားရေးကိုပိုးပြီးဆိုးရွားစေခဲ့ပါတယ်ဖေဗူလာအာဏာသိမ်းပြီးကတည်းကကျပ်ငွေတန်ဖိုး90ရာခိုင်နှုန်းလောက်ကျဆင်းခဲ့တဲ့အကြောင်းရင်းတွေမှာအမေရိကန်ပြည်ထောင်စုမှာရှိတဲ့မြန်မာရဲ့အရန်နိုင်ငံသားငွေထိမ့်ချုပ်ခံရမှုနဲ့ပပောင်းဆောင်ပါဝင်သဘောတူထားတဲ့အကူအညီတွေယာယီရက်ဆိုင်ထားမှုတွေလည်းပါဝင်တယ်လို့ဆိုပါရယ်ဒီနှစ်ခုစလုံးဟာနိုင်ငံသားငွေရရှိရေးအဓိကအရင်းမြစ်တွေဖြစ်ပါရယ်ငွေသားထုတ်ယူမှုကန့်သတ်ချက်တွေဟာဘဏ်တွေမှာငွေအနှံ့ဖို့အတွက်စိုးရိမ်မှုတွေကိုဖြစ်ပေါ်စေပြီးအမေရိကန်ဒေါ်လာဒါမှမဟုတ်စင်ကာပူဒေါ်လာဒါမှမဟုတ်ထိုင်းဘတ်လိုငွေကြေးတွေကိုပဲကြကြပြက်ပြက်ရှာဖွေကင်ဆောင်ဖို့လှုံ့ဆော်ပေးနေတာဖြစ်တယ်လို့လေလာသူတွေကသုံးသပ်ပါတယ်။ဒေါ်လာငွေအကျပ်အတဲကိုကြိုက်ကြိုက်ဖြည့်ရှင်းတဲ့အနေနဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနိုင်ငံသားငွေအထောက်ပံ့တွေကိုအရှိန်မြင့်တင်တာပို့ကုန်လုပ်ငန်းရှင်တွေအနေနဲ့ရပ်ပေါင်း30အတွင်းဝင်ငွေတွေကိုအနှံ့ကြားဖို့အမိန့်ပေးတာစတဲ့ကြိုးပမ်းချက်တွေဟာကျပ်ငွေတန်ဖိုးကျဆင်းမှုကိုထိန်းချုပ်ဖို့အောင်မြင်မှုမရခဲ့ဘူးလို့ဆိုပါတယ်။ငွေကြေးဆိုင်ရာအတက်အကျတွေကိုလေ့လာသုံးသပ်နေသူအာရှထိပ်တန်းပညာရှင်တဦးရဲ့အဆိုအရဒီနှစ်အကုန်ပိုင်းလောက်မှာဒေါ်လာကိုမြန်မာကျပ်ငွေ2400အထိကျဆင်းနိုင်ပြီး2020အကုန်မှာကျပ်ငွေ3200အထိရောက်ရှိသွားနိုင်တယ်လို့ခန့်မှန်းထားပါတယ်။ဒေါ်ဆန်းစုကြည်ဦးဆောင်တဲ့အရက်သားအစိုးရကိုစစ်တပ်ကဖြုတ်ချခဲ့တဲ့အတွက်လမ်းမော်ထွက်ဆန္ဒပြမှုတွေနဲ့ရင်ဆိုင်ခဲ့ရတဲ့အတိုင်းမြေမှာအခုလိုငွေကြေးရောင်းဝယ်မှုအပေါ်ထိခိုက်မှုဟာနောက်ဆုံးအကျက်တဲတစ်ခုဖြစ်လာတယ်လို့ဆိုပါတယ်။ကိုဗစ်ကာကွယ်ရေးတနိုင်ငံလုံးအနှံ့ကန့်သတ်ချက်တွေရှိနေတာဆေးရနာသိမ့်မှုကိုစန့်ကျင်တဲ့အမိတ်မနာခံရေး CDM လှုပ်ရှားမှုတွေဟာပုံမှန်စီးပွားရေးလုပ်ငန်းတွေပေါ်တက်ရောက်မှုရှိခဲ့တယ်လို့အထည်ချုပ်လုပ်ငန်းလေယာထွက်ကုန်အပါအဝင်အခြားကုန်စည်တင်ပို့မှုတွေကိုကျဆင်းစေခဲ့ကြောင်းဆောင်းမမှဖော်ပြထားပါတယ်ရှင်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အပေါင်းကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်ဒီနေ့ညနေအတွက် VTV TV သတင်းလောက်အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VTV TV စီစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာစီစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့စီစဉ်တစ်မပြောင်းဝင်ထိတဲ့အခြေချင်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါလိမ့်။ VTV TV သတင်းလောက်အစီအစဉ်ကိုကြည့်ရှုတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်နိုင်ချမ်းမြေကြပါစေရှင်။